ကောမောင်များကိုအာရုံပြုပြီးတော့ရင်းရင်းသက်သက်နဲ့အတူတကွာပူဇော်ရရအောင်ဟောနာလဗိသမုပ္ပနာခိတာယသောယေမနောကြောင့်
ပြဿနာဖြစ်လာရင်အပြင်းနဲ့ရှာကြတာဟုတ်တယ်မလားအတွေ့အုံဘယ်သူမှမရှာဘူးဟုတ်လားအဲ့ဒါလေးပြောမလို့ပါယတနာဖြစ်လာရင်ပြိတ္တိုင်းကြီးရင်ကြီးသလောက်သိရင်သိသလောက်တဖြည်းဖြည်းနဲ့အုပ်စုရေဖွဲ့လာပြီဆိုတဲ့အခါကျတော့ဘယ်နေရာကဘသူကစားလိုက်လို့ဘသူကဘသူကသတင်းပေးလိုက်လို့ဘယ်ကနေဘာတွေဖြစ်တယ်စသည်ဖြင့်ပြဿနာတွေရှာတာကိုယ်အိမ်မှာတစ်ချက်မှမလဲ
तुम यहाँ बना ना जीवन ले हाला क्यों ले नहीं यहाँ लो अस्से को मंजे ने अखाजानो छांदा ना सिंहे ना प्रेदाये लोमो ये जाओ में जदना बाबो सिवाये जाओ में जदना बाबो नंगा ये जाओ में जदना बाबो हे ये जाओ बोझा बाजे जदना चलावी स्वयं प्रेदाये ढगे राम जारो यहाँ लो अस्से सोरागा होरी जिंदे पावा को ये ने को नलोंगा ने का यानुगो यानबीरो दिया ना दिया तो दिवु तुम्हें भी नयूरे तो तुम्हें भी अभी लियो हाथुरु जाओ ढाली से मजे जा किया ना वो हाँ बड़े दाये इन्हें लिये दुबारे इन्हें लुभाओ ना इन्हें दुबारे इन्हें उपयोग लो बड़े ने अभी ने अठे अड़वे ने अभी दीना कुने लोशो मने यदना लगे पिनेरा का बैठाई बेयानुनिया जाओ ने सोये एकारे तुरवाशी ने यारे को मचिन्न फू युसु साम्याओ ने यानु मिसरिया को माशी ने यारे को मबीजे मु अत्यं पड़ारे अत्यं कहनारे अत्यं सोतारे बैठाई को हम मबीजे ना ने दुनिया हागो ची मयारा प्योलो मगाऊनारे अगोलोनी ऐरा यानु असे बाबे तकेरो यानु असे का बेमाशी यानु असे बेमाले उमिरो कन्यानु बेमाचेनो हाँ तीजापो मली मलियो चेनो मायना यानु असे कन्यारो यो जनलाव यो ती जनलाव जी लोंगा मचाओ कमाबु हाँ यानु असे का बेमाशी कोले में कोई ने माशी है तूने में तगे जी माशों यानु असे बे माशी दले तू ये यानु गाले तू ये ने मावा कोई यानु गाले कोई ने मावा पदुमा लोचा मनीबाने हलमा ऐलो यानु असे सोरा बे गए अच्छी काम चौसिया काऊसो जतना म्यूजो मु पांडी ने यानु असे हा ऐली एक बाने मिस्रिया बाने बाने आज मैं बेटा एक लाज हो रहा बाबा ले अल्लाह ने मेरा एक लाज हो रहा तूने बाबा मशीन ले आया ले आमिर मुरे जोजा मुरे तन्या मुरे लबा मुरे अकोनोंगो मुझे ऐसा ब्लू ही चले आ मैं ब्लू योट चले आ ब्लू छोट चले आ मैं बेटा अकोनोंगो एक लाज लंच ने लोगे यो छोटा भी टाइने ना बेटा ऐसा था तू रबाह मशीन ले यहाँ तो रोमिया में अकोलो निवा को न्यूज़ भी ले कोसी को अलगान लो जना ऐसा अलगान लो जना ना वही जना ना अलगान लो जना मिसलिया जा बेटा ले ब्रेड ले तू रबाह कोसी को डाउन ही ना मैं को हाज वही ब्रेड ले नैने लीमा शो मबी नैंगो फेहा लीमा ले बेलो डाउन नौ मबी � प्रेदाये कुहा कुबैंधावी ऐना कुहालो ठेंधावी लो सीधे स्वयं ने प्रेदाये ताऊ इन चिन्ना था ऐना तो बालो ताऊ सेना नो प्रेदाये कुसीधे स्वयं जोली जगो लगाओ ली दिया पे पामनाऊंगा ऐना चौगा चौहा हो मानो दी ऐना ना हाँ ना उपी स्वयं प्रेदाये पाम्योमने तूने साइने ढूँगा ये उड़ो ऐना ढूँगा ढूँ शाता ना बिना गू हाँ ब्रेड़ा है मैं बिना मुझे बोल रहा हूँ प्यादा ना का पाजी ना लूँ है ना जो ठाना डाउन है ना ठाना डाउन है ना मत डाउन है वो कहता बिसोड़ा हाँ बे लुजारे ना डाउन है बे बे हमने लुटी सीज़ा डाउन सोते नहीं माँ हमें अपने तरीके से ढके रहने वाला जरा कोहा तूहा तो ना अस्से ढके शीत ना अपने तरीके कोहा ना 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 लोटे नेरा मृत्युआ ने तूहा तूहा लोटे नेरा ढके रहने जरा नेरे मुसाया रावा में मधुहा मामा हो बालू हो या ना मधुहा मामा हो भैया हो डरे ली तभी तेरे खारा नहीं था कोनो मम्मी है बोलो तो तू हाले बाप को हाले माँ को हाले लो तू ये उल्टा तू साथ आ रहे को ये उल्टा कोने साथ है ना है ना ऐसा नहीं था कोटा मनीया मोमे तो लोगे तू ये उल्टा तू याद है ना ऐसा
ตุหากุหาดาပြောနေတာတကယ်လားညတော့ตุหากุหาအစစ်ရှိသလားရှိပါဗျာမရှိဘူးမရှိပေမဲ့ပြိဿယ်လောကနေပဲမှာကိုပိုင်ဆိုင်ခွင့်ရလာလို့တတ်မှတ်လိုက်ပြီဆိုရင်กุหากุหาလို့တတ်မှတ်တဲ့အရာမှာသမ्या ကိုဘယ်သူမှမပြီးခြင်းတာပုထုဇဉ်တို့ရဲ့စိတ်ထက်ပါกุหาဆိုရင်ပြီးခြင်းလားပြီးပါဗျာသူများဟာကြတော့ပြီးခြင်းပါဗျာဘုရားလိုက်တာတဲ့အောင်သလေးဘယ်ဆုံးကလေးကပါလာတာလဲဆိုရင် ကဘာဦးအစားတွေကအဲ့ဒါပါလာတဲ့ဆလံဟုတ်လားမှန်ပါပါဘုရားမွေးကလေးကတော့မပြောနဲ့ကဘာဦးအစားတွေကဟုတ်လားငါဟာငါဦးတဲ့တို့အဲ့ဒါငါဟာလက်မကောင်းနဲ့အဲ့ဒါငါတို့ဟာငါတို့လည်းပဲဆိုင်နေဒီလိုမပါဘူးမပိုင်ဘူးကွာအကုန်လုံးဒီလိုပဲပြောမလားဟုတ်လားပါဗျာတရားထဲမှာလဲဒီတိုင်းပါပဲဘုန်းကြီးရောက်ပါလေဒီတိုင်းပါပဲအရက်နဲ့ဘုန်းကြီးရောက်နှစ်ခုပြောပြီးဒါပြောစရာမလိုတော့ဟုတ်လားကျန်တာဆ
ဘုန်းကြီးเจ้ามาเลยเวงาๆဆိုပြီးတော့အထင်ကြီးပြီးတော့ဒိဋ္ဌိနေတာပါပဲတကယ်တမ်းကြတော့ပြိတ္တိသူဟာငါဟာမရှိပါဘူးရှိသလားရှိပါဘူးမရှိပြင်မဲ့ပြိတ္တိအဲ့ကိုဟာအစစ်မဟုတ်ဖိနေအတောင်းနေတာကိုပဲတောင်းနေလူကလည်းတောင်းနေဟောပြီးတဲ့လူကလည်းမပြီးခြင်းဘူးခင်တောင်းတဲ့လူကလည်းမရတော့ဒေါကလာပြီးပြီးတဲ့လူကလည်းမပြီးခြင်းတော့ဒေါကလာပြီးဆိုတော့နှစ်ဖက်လုံးဒေါရီကံလာတော့ဖြစ်ပုံ
ဘုရားကအဲ့လိုပြိတ္တာအဲ့ကြောအကုန်လုံးနာကုန်ပြီပေါ့ကိုစင်းရဲ့စိတ်စင်းရဲ့မကြုံရဘူးလားကြုံရတယ်အဲ့ဒီတရားနှစ်ပါးတော်တော်အောင်ဖို့ခေါ်တယ်တခြားတရားနိုင်ငံတွေမှာတခြားတရားဘာသာတွေမှာအိဒါမစ္စရိယမဟုတ်ဘူးဘေဘာသာမှာဟောတယ်ဘုရားဗုဒ္ဓဘာသာမှာပဲဟောပါတယ်ကျွန်တော်ရဲ့ရှင်တော်မြတ်ဘုရားကဘုရားဘာသာဖြစ်ကြမယ်ရှင်မြတ်မာရီရဲ့နှလုံးသားကိုဟူလုံးတွေကတည်တော်မူဟန်
ကိုကိုရှောင်းလူမကူဘာမှဖြစ်ဘူးဟုတ်လားသူရှိနေတာလဲဘာမှအာရုံမပြုဘူးနောက်ဆုံးပြိတ္တိုင်ဦးဇင်းတော်မှာညောင်ငယ်ရေးစော်ပြိုင်နေကိုယ်နိုင်ရေးတစ်ခုကိုယ်နိုင်ရေးမရှိဘာနေလဲတခါလေကိုယ်နိုင်ရေးအနေမှာပန်းမယ်တကယ်အပြင်ကပန်းညာရေးနဲ့ရောက်နေတယ်လို့ပဲအဲ့ဒီမှာကင်မရာလဲပါတယ်ဟိုဦးဇင်းတော်ကြီးပါလေဒီမှာနားထောင်နေဝက်ကမဲတို့ကအကုန်လုံးပါအကုန်လုံးထည့်တာဟာကြံမေးတမျော
ကိုယ်ကဗမာအတွေးဗမာအပြေးပေါ့တွေ့နေပြီးပြီးတယ်အမင်းကဘာလို့တော်တော်များတော်တော်များပြီးပါလိမ့်မယ်။ရအောင်နေခန်းပြီးတော့လေကားကြီးရတဲ့ပြည်တဲ့ဆက်လေးကအမြင်ကြီးတပြေးပြေးရောက်မှာမဟုတ်တော့မလုံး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 အတင်းမောင်းရဲ့ဆက်လေးကအတင်းဆင်းကြီးကြီးပြီးတော့လုံညိုကြီးအဲ့ဒီမှာထိုင်ကြည့်ကြည့်တာကသူကဦးဇင်းကိုကြည့်ဒီကောင်ဘာဖြစ်လို့ပြေးနေတာလဲပေါ့ကြည့်ဟုတ်လား။ခိုးလို
بين الناس صار شاوي لا من نوع أثوب متاعين ملي كلام جوودي لا أثوب كيان لا ما بيجا ناس يدوم لو ما لا إذا سيد ريجولي تروشيا ليا كوهاموي مسنامو لين كائن ما تيجي ها لا كوهاموي سينو مسنامو كوهاي ما هو بوزلا تروح بوراما تيجي ها لا كوما باين لا كوما باين لا لو نيدان تروما نيدان لو أي ما باين لا يو كوما باين لا تواجه مسألة إيرا ما قاموا إيدا لو خالين لو تيجي لجودو ما لا ها إيدا لا مريني بعدين يا تشا لوجي ها يورام بعدين ما مو ها لا ไอ้เนาะไอ้ตาโซเรตูระไอ้สีวาริโกญูซูนี่แหละสิทธิ์ดันนี่ก็เลยญาไล่ตามิสริยะโซเรงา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 โหลออนี่แหละงาหารีก็เลยญาไล่ตาฮะกาลีก็ไม่ดูหาเลยว่าโหไตกลีก็โหไตจีก็อ๋อถ้าเสร็จมื้อนี้แล้วเท่าไหร่มีมะกองเนาะกูไอ้เนาะงาหารีสิทธิ์แท้มาญาล่ะเนี่ยไอ้คันเนี่ย ง่าหาโลปริตัยเนี่ยเล็ดตุตองอยู่ไปมะล่ะไม่ครับเอซีสุนิบิหมอสุเลสายเนี่ยเตียวตัวถ้าไปวางเนี่ยเราอย่างงั้นฮะพี่บ่มาไม่ครับพี่ไอ้ง่าหาดิตุหาดิผิดล่ะนี่ส่วนไอ้ตามิสริยะน่ะฝ่ายไถ่ได้ปริตัยนี่อ้อเสียก้าวน่ะไอ้ตาเนี่ยมิสริยะน่ะ2မျိုးပြောတယ်လို့2မျိုးလုံးดွန်ด้วยเนี่ยมิสริยะเตียะ5မျိုးရှိတယ်ปริตัย
မျိုးပြောဆရာလေးတွေပြောမစ္စရိယတရားဘယ်လိုမျိုးရှိလဲမပြောဆိုတော့မတော်လည်းမပြောတော့ဟုတ်လားဆရာလေးတွေပြောရတယ်သိက္ခာကြမခံနဲ့ဆရာလေးပုံစံပြောထည့်လိုက်ပါတော့အေးမစ္စရိယဘယ်လိုမျိုးရှိလဲနံပါတ်1ကိုယ်တော်ဤမသိလို့ရှင်ဘုရားစီလာလာလူကြတဲ့မှာအချက်မခွဲနဲ့တည်ဖို့လားရှင်သိပါတယ်သူတို့မပြောကြင်လားမပြောကြင်တယ်လို့လုံးလုံးမှသိတော့သိတယ်မသိကြအောင်ဆောင်းနေတယ်ဟောဒါဆိုကျုပ်ကနံပါတ်1ပြောမယ်ကုဟောလာစပေးရတယ်ဟုတ်လားသူခလုတ်ကကတ်တယ်ကုလမစ္စရိယကုလမစ္စရိယဆိုတာပါအမျိုးအလွယ်တရားဓမ္မတွေပြည်သူတွေအကုန်လုံးနဲ့ရှင်းလာတယ်ဟောတာကငါတို့ရက်ွက်တာဟောတာကသူတို့နဲ့မဆိုင်ဘူးဟောတာကငါတို့အဖွဲသူတို့နဲ့မဆိုင်ဘူးဟောကထင်းတို့အဖွဲငါတို့နဲ့မလာနဲ့ဆိုပြီးတော့ပရိသတ်ပရိသတ်လူပြီးတော့ပရိသတ်လူရင်းနဲ့အိတ်တာဖြစ်တာဒီအဲ့ဒါကုလမစ္စရိယခေါ်တယ်မစ္စရိယဖြစ်တာဒီကုလမစ္စရိယခေါ်တယ်ဟုတ်လားပြီးတော့ကုလမစ္စရိယရေမဖြစ်ဘူးလားပရိသတ်ရိတ်သာတကူထဲမှာရောက်လာတဲ့ယောဂီအောင်မှာ10ယောက်ကြာလာပြီဆိုရင်3ယောက်တစု5ယောက်တစုဖြစ်ပြီဆိုရင်ဒီဒုတဲ့ပဲပေါင်သူနဲ့တော့မပေါင်ဘူးပေါင်ရတယ်ကြည့်လို့ကိုမရဘူးဟုတ်လားပရိသတ်ကမပြောဘူးလားဟဲ့တရားထိုင်နေတဲ့သူကအရိယစာလားဗမာလူမျိုးကအဲ့ဒီကနေမလို့ပရိသတ်တစ်ခွဲနဲ့တစ်ခွဲပေါင်သွားပြီဆိုရင်ကြာသွားပြီဆိုလို့ရှိရင်မလို့ဒီအိုက်ကောင်ပါလိမ့်မယ်ပေါင်လို့ဒုနာမလာခဲ့နဲ့တိတယ်မင်းတို့တွေမလုပ်နိုင်ဘူးဆိုတာဟောပရိသတ်အဖွဲရောမဖွဲဘူးလားဖွဲပါတယ်ကိုယ်တည်းကယောသွားမှလည်းပဲကြောက်တယ်သူစီကမလာမှလည်းကြောက်တယ်နှစ်ဖက်လုံးပေါင်းလိုက်တော့ကိုယ်စီလိုချင်တာတစ်ခုပဲရှိတယ်ဟုတ်တယ်မလားမှန်ပါဗျာကိုယ်နဲ့ညွေနေတဲ့အတိုင်းဝိုင်းနေသူတစ်ပါးနဲ့ပတ်သက်သွားမှကြောက်တယ်သူတစ်ပါးနဲ့ပတ်သက်နေတဲ့အတိုင်းဝိုင်းနေလည်းကိုယ်စီဘယ်နည်းနဲ့ခေါ်ရမှလဲလို့စူးစမ်းနေပြန်နေအဲ့ဒါပါနေကုလမစ္စရိယအမျိုးအနွယ်လူမျိုးကြီးလူအဖွဲ့အစည်းကိုမစ္စရိယဖြစ်သွားတာလေကုလမစ္စရိယဟုတ်လားအဲ့တော့ကုလမစ္စရိယပြီးတဲ့အခါကျတော့လူကျင်နဲ့လာဘမစ္စရိယဖြစ်လာမှန်းမြင်လာဘမစ္စရိယလေပြိတ္တရေလူကျင်လာပြီဆိုရင်လည်းလက်လာဘနဲ့ပတ်သက်လို့ရှင်မစ္စရိယမဖြစ်ဘူးလားဖြစ်ပါဘူးဗျာအော်ဆရာကောင်းကိုလည်းပဲစားနေတယ်ကိုမစားနေဘူးလားစားနေပါဗျာကိုစားတယ်လို့သူများရောပါစက်မပါဘူးပါပါဗျာကိုကြံတော်စားနေလိုက်တာကိုစားရလေးကိုကောင်းမသိလာတဲ့အခါကျတော့အကုန်လုံးဝေကျွေးဖို့မစင်သာဘူးဒါလေးအစဉ်ပြေရောငါသားမင်းမင်းဆက်လို့ဟုတ်လားဒါလေးအစဉ်ပြေငါသမီးဒါလို့ဒါလေးအစဉ်ငါမိမိဒါလို့မသားရဲ့သမီးရဲ့မိရဲ့ခွဲတဲ့ကြတဲ့လူကိုမကြတော့ဘူးလာဘမစ္စရိယကိုလိုချင်နေတယ်ကိုဟာကြတော့လေကိုပဲလိုချင်နေသူများတွေရသွားမှလည်းကြောက်တဲ့အခါကျတော့ပြိတ္တအဲ့မှာမစ္စရိယဝင်မသွားဘူးလားဝင်သွားပါရဲ့ဗျာမစ္စရိယပေါ်ပြန်ပြီဒါကြောင့်အမျိုးအလွယ်မှာမစ္စရိယဖြစ်တယ်လက်လာဘတွေမှာမစ္စရိယဖြစ်တယ်ကုလမစ္စရိယလာဘမစ္စရိယနောက်တစ်ခုကပရိသတ်ရေဝဏမစ္စရိယကျိုးရည်ဒီတန်တန်လေးရှိနေတော့မှတယောက်နဲ့တယောက်ပရိသတ်ရေမစ္စရိယမဖြစ်ဘူးလားဖြစ်ပါတယ်ဗျာဖြစ်တယ်သူကတော့ငွေရပါအကျိုးပေးလို့လှတာတော့မှပရိသတ်ရေလှတာတော့လှတယ်မပြောဘောင်းမရုပ်ကလေးကြည့်ပြီးတော့အမလေးကြည့်ကြည့်လို့မာနတွေနဲ့တက်နေတယ်ဒုနာမလားဟုတ်လားသူတို့မလာတော့ဘောရှောက်ညောနေတာဟာအဲ့တော့ပြိဿတ်ရေဝန္ဒမစ္စရိယသူများရဲ့လက်ပတ်မှုတင့်တယ်ပြည့်ပြည့်မှုကိုရောမစ္စရိယမဖြစ်ဘူးလားဖြစ်ပါပါဘုရားဟောနောက်တစ်ခုဓမ္မမစ္စရိယတရားကဲပြိဿတ်ရေတရားဆိုတာကောင်းလားမကောင်းလားကောင်းပါဘုရားကောင်းတယ်ကောင်းတဲ့တရားကိုပြိဿတ်ရေနေရာတကာဟောတော့ရမှာရပါပါဘုရားမဟောစင်းနဲ့မဟောစင်းနဲ့အတော်ပြီးတော့ဟာလားပြိဿတ်ရေဟုတ်လားဘာဖြစ်လို့လဲဟောရင်တရားကိုသူများလာတော့မှလည်းကြောက်တယ်သူများတွေလာရင်ဘာဖြစ်မလဲဆိုတာလည်းတွေးမယ်ဓမ္မအပေါ်မှာမစ္စရိယဖြစ်တာနောက်ဆုံးကတော့အာဝါသမစ္စရိယတဲ့ကိုယ်ပိုင်နေတဲ့အာဝါသအရေးအယောင်ကြောင်းအိမ်ရဲ့အပေါ်မှာတခြားသူတွေတက်လာပြီးဝင်လာပြီးဆိုရင်ပြိဿတ်ကျေနပ်လားကျေနပ်ပါဘူးကျေနပ်ဘူးပြိဿတ်ရေဧည့်သည်တော်မှကြာလာပြီဆိုလို့ရှိရင်အဲစိတ်ချရမှာမဟုတ်သူတို့ရေမဖြစ်နိုင်ဘူးဒါလေးတော့ပြင်းပြင်းလေးပြန်ရှင်းပါပဲဆိုပြီးတော့မစ္စရိယတရားဝင်မလာဘူးလားဝင်ပါဘူးဝင်လာတယ်ဒါကြောင့်အဲ့ဒီအိတ်တာမစ္စရိယတွေဝင်လာပြီဆိုတဲ့ကနံပါတ်1ညင်သမျှဟာကိုကိုဟာဖြစ်ခြင်းနံပါတ်2ကိုဟာဖြစ်လာသမျှကိုဘယ်တော့မှမယုံခြင်းဟုတ်တယ်မလားကဲပြိဿ
မြင်သမျှအရာတွေကိုကိုယ်ပိုင်ဥစ္စာတွေဖြစ်ခြင်းနဲ့သူတော်ဟာကိုအကုန်လုံးလိုခြင်းနဲ့ကိုရလာပြီဆိုတဲ့ဟာပြညာတော်ပြိတ္တိသူတော်ဘာကိုနင်းနေလေးတောင်မှလျှော့မပေးခြင်းပြီးခြင်းလားပြီးခြင်းပါဗျာအဲ့ဒီတရားနှမျိုးနှိပ်ဆက်ခံရပြီဆိုတော့ပြိတ္တိမပြီးနဲ့မပြီးခြင်းဘူးနောက်ထပ်လည်းလိုခြင်းပါသေးတယ်ဆိုတာကြီးကိုအတင်းတောင်းတဲ့အခါကျတော့အတောင်းခံတဲ့လူဘက်ကကျင့်နိုင်မှာလားကျင့်တတ်ပါဗျာမကျင့်တတ်ဘူးဆိုတဲ့ကပရိသတ်ကြီးဖြစ်လာပြီလေအိတ်တမစ္စရိယနဲ့တွဲလာတာဘာဇာတအညမညာတွဲပြီးပါလာတာဘသူပါလာပြီလေဘောတာပါဗျာသူများမပြီးခြင်းတော်ကိုအတင်းတောင်းနေတယ်သူကနောက်ထပ်တောင်းလိုခြင်းပါလေဆိုတာကိုအတင်းတောင်းနေတဲ့အခါကျတော့တောင်းတဲ့လူအပေါ်မှာအဲ့ဒီပုဂ္ဂိုလ်ကဘာဖြစ်မလဲဒေါသဖြစ်မယ်ဒေါသဖြစ်ပြီဆိုတဲ့ကပြိတ္တသတ္တမလားဆင်းရဲချမ်းသာလားဆင်းရဲပါဘူးဟာတော့ဒီပြိတ္တဆင်းရဲနဲ့ချမ်းသာတဲ့ကူထဲမှာဒေါသကပြေးလိုက်တာမင်းညာကပြောပြီးပြီဆင်းရဲကြီးကြီးပဲဟုတ်လားဒါကြောင့်ဒေါသဖြစ်တာအိတ္တမစ္စရိယကြောင့်ဖြစ်တာပါအိတ္တမစ္စရိယဘာကြောင့်ဖြစ်တာလဲမိလိုက်တဲ့အခါကျတော့လောဘကြီးလို့ဖြစ်တာပါလောဘဒေါသမောဟမာနအိတ္တမစ္စရိယအကုန်လုံးပေါင်းပြောလိုက်ရင်ပြိတ္တတန်ရောစဉ်ဆိုတာအဲ့ဒါပါလေအဲ့ဒီတန်ရောစဉ်ဒီနောင်ဖွဲ့ခံရပြီဆိုတဲ့အခါတန်ရောစဉ်နောင်ရိုးတွေတင်လာတဲ့အခါကျတော့ဒေါသတွေပေါက်ပွဲတဲ့အခါလောကကြီးမှာဆင်းရဲကြောင်တရားတွေဖြစ်လာပါပြီဒါကြောင့်ပြိတ္တအိတ္တမစ္စရိယဉာဏ်လိုနှမျိုးအဲ့ဒီတည်းမှာအခုတော်တော်များများဖြစ်နေတာပြိဿရဲ့ကုလမစ္စရိယလူရည်ပြဒနာပေါ်လာပြီဆိုရင်အလုံးခင်းတာအဥစဉ်လို့ရွာလေးဆိုနှစ်ယောက်တေဝါနေတဲ့ရွာလေးဘာမဟုတ်တဲ့ပြိဿလေးတွေလူငယ်တွေနှစ်ယောက်ပြဒနာဖြစ်ရတယ်သူရသားကိုရသားခွဲရတာနေပြီးတော့မတည့်လိုက်တာပါသွားဟောဘုန်းကြီးဟောလည်းမရဘူးအရက်ကလူကြီးတွေဖြစ်လည်းမရဘူးပြိဿရဲ့တရက်ကွက်ကနေတရွာကနေတော့ကြတော့ဟာအကုန်လုံးပါလာလိုက်တယ်ဘုပ္ပတိပဲဖိုက်ကြဘူးဖိုက်ပြီဆိုတဲ့ကပြိတ္တကြီးဆင်းရဲသလားချမ်းသာလားဆင်းရဲပါဘူးကျောက်စရာအကောင်းဆုံးကအဲ့ဒီကုလမစ္စရိယပဲပြိတ္တကြီးငါတို့ဘက်ကငါတို့အုပ်စုကြီးအောင်ပြလိုက်တယ်သူတို့ဘက်ကလည်းသူတို့အုပ်စုတွေကိုပြနေပြီသူလည်းပြမယ်ငါလည်းပြမယ်ဆိုတော့နှစ်ယောက်ပြလိုက်တာပြိတ္တကြီးဆင်းရဲစရာမကောင်းဘူးလားမှန်ပါဘူးဟာဘုပ္ပကလည်းပြတို့ကဒါမျိုးတို့ကဒါမျိုးဟုတ်လားသားမျိုးဟွာမျိုးနဲ့ပြတယ်လိုက်တဲ့အခါကျတော့အကုန်လုံးအပြရည်များပြီးတော့ဘူးမှမကြည့်ကျင်တော့ဟုတ်လားဟိုရိုးနေပါ့ကွာမိုးရွာလည်းပြနေပူလည်းပြအကုန်ပြတယ်ဟာဘူးမှမကြည့်ကျင်တော့ဟုတ်လားအဲ့ဒါအကုန်လုံးဘာဖြစ်လဲဆိုရင်အုပ်စုဖွဲ့ပြနေတာတို့မှဒါမျိုးတွေရှိတယ်မင်းတို့မှလည်းဒါမျိုးတွေရှိတယ်ဟုတ်လားအဲ့တော့ပြည့်တဲ့ဒါမျိုးတွေပြန်ရင်ပြန်ရင်နဲ့ဆင်းရဲတွေပေါ်မလာဘူးလားအဲ့တော့ဟိုဘက်ကလည်းအိတ်သာမစ္စရိယရှော့ဒီဘက်ကလည်းအိတ်သာမစ္စရိယရှော့အလေကဲတဲ့မှာရှော့ပြီးတော့ပြော့တော့တော့စိတ်လေးတွေနဲ့နှစ်ဖက်အဆင်ပြေသွားရင်သိတဲ့ရင်နည်းမသွားဘူးလားနည်းပါဘူးခင်ဗျာအခုနည်းနည်းပါဘူးအဲ့ဒါလေကုခိမဟုတ်ဘူးဒီနိုင်ငံမှာလည်းမဟုတ်နိုင်ငံတကာမှာအဲ့ဒါမျိုးတွေကြည့်ပါပြိဿရင်အဲ့ဒီနိုင်ငံတကာလူတွေဖြစ်နေတော့အပြစ်မပြောနိုင်ဘူးပြိဿရင်အဲ့ဒါတော့ဘုရားလက်ထက်ကလေးကလည်းရှိတာကျွတ်တော်မြတ်စွာဘုရားခွန်တော်မြောက်တဲ့အခါကျတော့ဘယ်မှာဝါဆိုတော်ရည်တာဘောဆရာကြီးကဟုတ်လားသူတို့အေးကမပြောနဲ့လို့ပါလိုက်လို့ခွန်တော်မြတ်တော့ဘုရားမေမဝါကတ်ဘုံရွာမှာပါဘုရားဘုရားခွန်တော်မြတ်တော့ဘေမဝါကတ်လေတာဝရိတာမှာဝါကတ်လေဘာဖြစ်လို့ဝါကတ်လဲဟုတ်ဗျာဟုတ်ဗျာအဲ့ဒါလေးကသာဟောအောင်ပါလားအမေဖြစ်ခဲ့မူတဲ့လက်သားကြီးကိုဂျေဇုဆက်တရားဟောကြားဖို့ရအတွက်ပရိသတ်ဘုရားဗေမာဝါကတ်လေတော်လိုက်တာတဲ့တမ်းပြီးတော့ပြောချလိုက်တာဟုတ်လားအဲ့တော့ဘုရားတော်ရင်သာမဝါကတ်တယ်ဆိုတဲ့ပြဿနာရဲ့အစာပိုင်းလေးမှာပရိသတ်မိစ္ဆာဒိဋ္ဌိတွေရဲ့ကုဏမစ္စရိယမိစ္ဆာဒိဋ္ဌိဆိုတာလည်းပရိသတ်ရဲ့ဘုရားမပွင့်ငယ်တဲ့ကရှိခဲ့တာသူတို့ကအတ္တဝါဒလားအနတ္တဝါဒလားအတ္တဝါဒကြီးတလောကလုံးတွောမိုးနေတဲ့အချိန်မှာမြတ်စွာဘုရားပွင့်လာတော့ဟေ့သဗ္ဗေသင်္ခါရာအနတ္တဟုတ်လားနည်းနည်းပြီးတော့ရှင်းနေတော့လည်းဆက်မိအောင်ဖြေအောင်ပါဘောသဗ္ဗေသင်္ခါရာအနတ္တ
ဘုရားကတပ်ပိသေးကတော့အကုန်လုံးမြင်မြင်သမျှဟာအနတ္တငါတို့ပိုင်တာမရှိဘူးသူ့သဘာဝနဲ့သူဖြစ်ပြီးပြတ်သွားမှဘယ်လိုခေါ်လာမိစ္ဆာဒိဋ္ဌိတွေကဟေ့တပ်ပိသင်္ခါရအတ္တဘယ်တော့မှမပြတ်ဘူးဒီအတ္တလေးကအမြဲတမ်းရှိနေတယ်ဆိုတော့ဆန့်ကျင်ဘက်ဖြစ်မနေဘူးလားဆန့်ကျင်ဘက်ဖြစ်ပြီဆိုတဲ့ကဝါဒကြီးနှစ်ခုပေါ်မလာဘူးလားတချို့ကအကုန်လုံးငါတို့ပိုင်နေအဲ့ဒါကအတ္တအတ္တငါတို့ဟာငါတို့ဟာရသော်ဘုရားအေးမြင်သမျှဒီငါတို့မပိုင်ဘူးသူတဘာဝတိုင်းအချင်းချင်းပြည့်စုံနေမယ်အနတ္တအနတ္တအတ္တနဲ့အနတ္တအုပ်စုကြီးနှစ်ခုကွဲလာတဲ့အခါကျတော့ပြိတ္တိသူ့ကရုနဲ့ကိုယ်ကရုပေါ်မလာဘူးဟုတ်ပါပါဘုရားအဲကရုကအဲ့မှာလေကပေါ်နေတာဟုတ်လားအဲ့တော့ကရုနှစ်ခုပေါ်လာပြီဆိုတော့ဝါရနှစ်ခုတူလို့ပေါ်လာလားမတူလို့ပေါ်လာတူလို့ပေါ်လာပါဘုရားအတ္တကိုကြိုက်တဲ့ပုံကိုယ်လေးကအတ္တဘက်မှာအုပ်စုထဲမှာပါသွားပြီအနတ္တကိုကြိုက်တဲ့ပုံကိုယ်လေးကမြတ်စွာဘုရားရဲ့နောက်မှာအနတ္တလည်းကိုပါလာပြီအတ္တနဲ့အနတ္တဝါဒပြိုင်လာတဲ့အချိန်နဲ့ပြိဿကြီးရှင်တော်မြတ်ဘုရားကလည်းရာဇဂျုံကနေပြီးတော့တာဝတိကိုကြွားလာအနာတပင်တတိယလူရတဲ့ဇီတော်ကျောင်းမှာသတင်းသုံးအနာတပင်တတိယလူရတဲ့ဇီတော်ကျောင်းမှာသတင်းသုံးတော့အနာတပင်တို့လိုထေရှားတဲ့ပုဂ္ဂိုလ်တွေဝိသရာကလိုပုဂ္ဂိုလ်တွေပေါ်မလာဘူးလားပေါ်လာပါဘူးဟာဝိသရာကလည်းကျောင်းကြီးဆောက်ပုဗ္ဗာယံကျောင်းကြီးဆောက်အနာတပင်ကလည်းဇီတော်ကျောင်းကြီးဆောက်အဲ့ဒီမှာရာဇဂျုံတွေကပါလာတဲ့ပြိတ္တထဲမှာအခြေအနေရရသော်ဘုရားကတော့လောကလူသားတွေကအလွန်ကြီးညိုနေပြီတို့လည်းပဲကြိုက်ကြိုက်မကြိုက်ကြိုက်သူ့နောက်လိုက်ပြီးတော့အဖွဲထဲမှာတော့ယောဓမာဖြစ်နေဓမ္မအခြေအနေကောင်းနေဆိုပြီးတော့အယောထဲမှာတော့ပါတယ်ပြိတ္တရဲ့စိတ်ဓာတ်ကပါလာပါဘုရားမပါဘူးဒါကြောင့်ပြိတ္တရဲ့ယောတိုင်းစိတ်ဓာတ်ပါမယ်ထင်လားထင်ပါဘူးဗျာမထင်နဲ့မိစ္ဆာဒိဋ္ဌိတွေထဲမှာရသော်ဘုရားရဲ့နောက်ထဲမှာအစိုးကြီးတဲ့ကမိစ္ဆာဒိဋ္ဌိကယောနေတာယောပြီးတော့ပါလာတဲ့အခါကျတော့ကြိတ်ပြီးတော့ဖွဲ့တာဟာမင်းတို့ဘောဓမဘုရားထင်ကြီးမနေနဲ့ဒုမိစ္ဆာဒိဋ္ဌိဆရာကြီးတဲ့မှာတကယ်ဘုရားမင်းတို့ဘောဓမဘုရားအင်းကြီးဟောသူတို့ကတပြေစီယုံရင်စီယုံရင်ပြိတ္တရင်မိစ္ဆာဒိဋ္ဌိတဲ့သူပြိတ္တနဲ့သူတော့မရှိဘူးလားရှိတာပါဘုရားရှိတာပေါ့ဘုရားမပွင့်ငင်တဲ့ကပြိတ္တရင်သူအတ္တဝါဒကထူထောင်လာတာဆိုပြိတ္တအဟောင်းနေလည်းရှိတယ်အသစ်တွေလည်းရှိတယ်စိတ်ဝင်စားတာတွေလည်းရှိတယ်ဆိုတော့မြန်မြန်ပြောရရင်ဟောဒီဘမှာဂေါရမရှင်တော်မြတ်ဘိဟာရဲ့နောက်တော်ဘမှာအနာတပိန်တို့လိုဝိသကာတို့လိုကြောင်းကြီးတွေဆောက်လို့လူတန်းနေတဲ့ဒကာဒကမာတွေကလည်းမြောင်များစွာပေါ်နေပြီပေါ်နေပြီဟုတ်လားအရှင်သာရိပုတ္တရာရှင်မမောက္ကလံဘုရောမြတ်ကြီးတို့လိုတကယ်ထင်ရှားတဲ့မထေရကြီးတွေကလည်းလောကထဲမှာဖယားရှင်တွေတွဲပြီးတော့တရားဓမ္မတွေဟောကြားနေပြီဒီတော့ပရိသတ်ကအခေါ်ပရိသတ်ကောအနာပရိသတ်ကောအလူပရိသတ်ကောစုံမသွားဘူးလားစုံပါတယ်ဗျာစုံနေပြီဒီတော့မိစ္ဆာဒိဋ္ဌိတွေကလည်းအကျံသမားတွေကဟေးဂေါရမမြတ်စွာဘုရားကသူတပည့်တွေပြောထားတယ်တကူမပြရဘူးတဲ့အဲ့ဒါဒုက္ခနဲ့သူဆရာကြီးတွေကတော့သူတို့ကသူတို့ဆရာကြီးတွေပြောနေတယ်တကူအဋ္ဌိပတ်ပြည့်စုံတယ်လို့ပြောနေတယ်ဒီတော့တို့ကတကူဘက်ကနေသူတို့ကိုအသာယူလိုက်ရင်ဘောရမမြတ်စွာဘုရားကသူ့တပည့်တွေတကူမပြရဘူးပြောထားတဲ့အတွက်ကြောင့်ပြလိုက်တာနဲ့သူအဘယ်လည်းသိမီအကုန်လုံးရဲ့အကဲ့ရဲ့လည်းခံရတော့မယ်ဒါဒုက္ခပဲဆိုပြီးတော့တပြည့်တပြည့်သာဝတိမှာအင်အားကောင်းလာတဲ့မိစ္ဆာဒိဋ္ဌိတွေကလည်းပဲချမယ်တို့ရဲ့နိုင်ွက်ကဘောရမမြတ်စွာဘုရားကိုတကူပြရိယပြိုင်ပြန်ပြီးတယ်တကယ်နဲ့လူတွေအားလုံးကဒုက္ခဖွဲ့စည်းဖို့သဘောကျပြီးတော့ဟာထောက်ခံပွဲကြီးတွေကျင်းပပြီးဒုဘက်ကပါတော့မှဆိုပြီးတော့မိစ္ဆာဒိဋ္ဌိကတကောပြန်ကိုစဉ်းစားတာဟုတ်လားအဲ့တော့မိစ္ဆာဒိဋ္ဌိကတကောပြန်ကိုစဉ်းစားပြီးနဲ့မြတ်စွာဘုရားကသူ့တပည့်တွေကိုတကောပြန်ပြိုင်ကိုခွင့်ပေးတာလားမပေးပါဘူးမပေးဘူးဒါကိုသူကသိတယ်ဒါခွင့်မယ်ဒါဒုက္ခမယ်ဒီချင်းတွေမှာသူတို့ငြိမ်နေတဲ့ချင်းတို့လှုပ်ရှားလိုက်အော်အော်တောင်းနေဖြစ်သွားမှာချထဲလိုက်မယ်ဆိုတော့ဒါကြတဲ့သာဝတိမှာရောက်နေတဲ့မိစ္ဆာဒိဋ္ဌိကပါလေရည်ရွယ်ချက်ကဒီလိုတကူပြလိုက်ရင်ဒီသာဝတိမှာရှိတဲ့လူတွေရောရာဇဂုံကလူတွေရောဗာရာဏသီကလူတွေအကုန်လုံးတို့မိစ္ဆာဒိဋ္ဌိအသင်းအဖွဲ့ကြီးကိုတို့ဆရာကြီးကြီးကိုကြီးညိုလေးစားတန်ဖိုးထားပြီးတော့တို့ဘက်ကပါမှာဆိုတဲ့ရည်ရွယ်ချက်နဲ့ပြိုင်တာဘာသာအခြေခံလာတာလဲကုလမစ္စရိယမြတ်စွာဘုရားနောက်မှာပွင့်လာပြီမင်းမြတ်စွာဘုရားရဲ့နောက်တော်ဘက်မှာတရားဓမ္မတွေလူနေတာကိုအိတ်တာမစ္စရိယဖြစ်နေတယ်တရားဓမ္မတွေကြီးညိုနေတာကိုအိတ်တာမစ္စရိယဖြစ်နေတယ်တပည့်တွေတောနေတက်နေတာကိုအိတ်တာမစ္စရိယဖြစ်နေတယ်ဒီတော့ဒီအိတ်တာမစ္စရိယအခြေခံဇိုးကြီးနဲ့
တကောပြိုင်မှုစူးစားပြီးရင်တကောနိုင်ခဲ့တို့အကုန်လုံးကထောက်ခံပါပုပ်ပေါ်တောင်းနေထောက်ခံပါပြိဿယအကြံမပိုင်ဘူးလားပိုင်ပါတယ်ခင်ဗျာပြီးတော့အကြံပိုင်တော့မိစ္ဆာဒိဋ္ဌိအင်အားကောင်းကောင်းစုပြီးတော့ဟဲ့တခါလေသာဝတိမြို့ရဲ့မြို့အဝင်လေးမှာမန္တတိအကြီးကြီးအယောင်လေးတုံးလုံးလေးနဲ့ဆောက်တိဆောက်ပြီးတဲ့အခါကျတော့အယောင်လေးတုံးလုံးလေးနဲ့မန္တတိကတဖြည်းဖြည်းယုံလုံးပေါ်လာတဲ့အခါမေးကြတယ်ဘာလုပ်ကြဖို့လဲဒီမန္တကြီးကဘာလို့စတုတ္တိသာကျွေးမလာဘယ်တော့ကျွေးမှာတော့ဟာမဟုတ်ဘူးဘာမှမကျွေးဘူးကျွန်တော်ရဲ့မိစ္ဆာဒိဋ္ဌိဆရာကြီးတွေဟာသာဝတိပြည်သူပြည်သားများနဲ့တလောကလုံးမှာရှိတဲ့ပုံကိုယ်တွေကြီးညိုနိုင်ဖို့ရန်အတွက်တကောပြားလေးကပြမလို့တကောပြဖို့မန္တကြီးတွေစောင့်နေတာပါပြိဿယဘာလို့ဖို့မန္တစောင့်နေလဲတကောပြဖို့မန္တကြီးတွေစောင့်နေတယ်ဆိုတော့အကုန်လုံးသာဝတိမှာလည်းနာမည်ကြီးရသဇူလည်းနာမည်ကြီးဟာမင်းတို့စီမှာတကောပြပြီလားဟာဒုစီမှာမပြအောင်မင်းတို့စီရောဟာဒုစီတော့ပြတော့ပြနေပြီဟာတောင်းတိမှာတော့အကြီးကြီးပြမှာလေမင်းမိစ္ဆာဒိဋ္ဌိအဖွဲ့ဝင်တင်းတယောက်မလာမနေရဘူးပြောနေတာတို့ကြီးညီဝမှာတခါလေဝန်သာအားရတယ်ဟာမိစ္ဆာဒိဋ္ဌိကဒုစရာကြီးကြီးပွဲတော့ဒီတခါတိပိပေါ့ကဂေါရမရှုံးလို့သာပြဲဆိုပြီးတော့ဟာမိစ္ဆာဒိဋ္ဌိကသဘောကြီးကြာပြီးတော့ဟုတ်လားပြိုင်မွေးကြီးတော့စောင့်နေကြတယ်ဘိဇာဒိဋ္ဌိကတော့ပြန်အောင်ခတ်ပြီးတော့ပရိသတ်ကြီးဟာနေမနာညာမအားနဲ့မန္တကြီးထိုးတဲ့လူဟာထိုးစီယုံရင်ဆင်းတဲ့လူဟာဆင်းဒုဘုရားကြီးဒါကြည့်အောင်လို့ဒုဘုရားကြီးဒီဘလောက်တဘောကြည့်တဲ့ဒါကြည့်အောင်လို့အာအကုန်လုံးခေါ်နေတာမြတ်စွာဘုရားကလှုပ်လို့မလုပ်ပြီးတော့မြတ်စွာဘုရားမလုပ်တော့ကောသလမင်းကစိုးရင်ဟာမိဇာဒိဋ္ဌိကလားတကောပြန်နေလို့တကဘာလုံးကသူတို့ကိုအာယုံဆိုင်သွားဖုံများထင်သွင်းဒုက္ခမဘုရားကလည်းဘာလုပ်နေလဲမသိဘူးအဲ့တော့ကောသလမင်းကအရှင်ဘုရားမိစ္ဆာဒိဋ္ဌိတွေကတော့ဟိုတရက်ဖြူဂုံသားမှာမိစ္ဆာဒိဋ္ဌိတကောပြပွဲကြီးကျင်းပမလို့မန္တကြီးအကြီးကြီးဆောက်ထားပြီအရှင်ဘုရားရောဘယ်လိုလို့အရှင်ဘုရားလည်းပြမှာဖြစ်မယ်တို့ကြအရှင်ဘုရားကိုတကောမရှိဘူးထင်တပိတော်တို့သိခါကြားလိုက်မယ်ဟာဘုရားကအေးအေးလေးစားမှတကားလို့ကိုဟာကိုကြောင်းနေလေဘုရားဒီခမည်းတော်ကလည်းစိတ်ကြီးပါလာလိမ့်မယ်ဟုတ်လားဘုရားဟုတ်လားဟာမဟုတ်ပါဘူးဘုရားတပိတော်ကအရှင်ဘုရားရဲ့သာသနာကြီးဂုံသိက္ခာကြားမှာဆိုလို့တပည့်တော်ကမိစ္ဆာဒိဋ္ဌိနဲ့ပြိုင်မဖြစ်မယ်လို့ထင်တယ်နော်တကားကိုဟာကိုညင်ညင်နေပြရတယ်ငါတရားငါမှတ်တယ်မင်းလောက်တာလဲငါစိတ်တွေဝင်စားလာလိမ့်မယ်ဟုတ်လားမရဘူးပတိတိကောသလမင်းလည်းရကုန်ပြီအရှင်ဘုရားရဲ့လူဆန်းမှာမိစ္ဆာဒိဋ္ဌိနဲ့ပြိုင်ရအောင်လုပ်ပါဆိုတော့ဘုရားကဲတကားတော့ပြိုင်ဆိုရင်တော့ငါဘုရားပြိုင်ပေးပါမယ်ဟာဝမ်းသာလိုက်တာအရှင်ဘုရားဒါဆိုရင်တပည့်တော်မန်တက်ဆောင်းလိုက်တော့မယ်ဟာဘယ်မှာဆောင်းမှာလဲဟာသူတို့မိစ္ဆာဒိဋ္ဌိကဟိုဘက်ကပြိုင်တပိတော်တို့ကလည်းဒီဘက်ကပြိုင်မှာပေါ့မန္တကြီးဆောင်းလိုက်မယ်လို့ဘုရားမဆောင်းနဲ့တဲ့ဆောက်เสียရမလိုဘူးတဲ့ဟာရှင်ဘုရားဟုတ်ကောဟုတ်ရတာတကူပြိုင်ပေးမယ်လဲပြောတယ်မိစ္ဆာဒိဋ္ဌိနဲ့ပြိုင်ပြီးတော့မန္တဆောင်းမယ်ဆိုတော့အရှင်ဘုရားမဆောင်းနဲ့ပြောတယ်တပိတော်ဘယ်လိုစဉ်းစားမှာလဲမဟုတ်ဘူးမင်းကြီးရဲ့မင်းကြီးဆောက်เสียရမလိုဘူးငါဘုရားတကူပြိုင်တဲ့အချိန်ရောက်ရင်ကြံမင်းဆောင်းလိုက်မယ်အရှင်ဘုရားဘယ်သူကြံမင်းဩလက်တတွေ့လားတကြမ်းလေးဆောင်းလိုက်မယ်ဆိုတော့ကောသလမင်းပါဇက်ဟောင်းလောင်းနဲ့ဩတကြမ်းလေးဆိုတော့ तू ကငတ်တယ်ကြီးတယ်ဘူးအဘဆောင်းမယ်ဆိုတပိတော့ခွင့်ပေးလိုက်တယ်ဆိုပြီးဟောလာတကြမ်းလေးကအဲ့ဒါလာဆောင်းမယ်လဲပြောကောသလမင်းဒါဆိုလဲတပိတော့ငင်ငင်မဲနေလိုက်ပါတော့မယ်ဆိုတော့အေးချမ်းနဲ့ကိုကိုကိုယုံကြည်စိတ်ချတဲ့မြတ်စွာဘုရားဘက်ကတော့ဘာမှပြင်ဆင်မှုတော့မထားဟောလာပဒိနတိကောသလမင်းလျှောက်တာတော့ဘုရားကအေးချမ်းရမယ်ဘူးအချိန်တန်တဲ့အခါကျတော့ဘာတဘူးပြပါမောထားလိုက်ပါဦးဆိုနေဟာမိစ္ဆာဒိဋ္ဌိအိုးစုကတော့ပြာလောင်လေးခက်မန္တဆောက်တဲ့ကောင်အောင်ဆောက်စီးသုံးတဲ့ကောင်အောင်သုတ်ဟုတ်လားဟာအချုံလေးအတက်လေးထောင်းတဲ့ကောင်အောင်ထောင်းအကုန်လုံးပေါ့ဒုမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအာနာအောင်ပါဦးမိစ္ဆာဒိဋ္ဌိတကူပြဝေးကြရင်တခန်းတနာချမယ်ဆိုပြီးတော့မိစ္ဆာဒိဋ္ဌိကိုချနေတာအဲ့ဒီတော့ဘုရားကလည်းမပြတကူလည်းမပြသေးမန္တလည်းမဆောက်သေးဆိုတဲ့အခါကျတော့ဟောကျန်တဲ့လူတွေကဂေါရမမြတ်စွာဘုရားတတိမရှိဘူးမမိစ္ဆာဒိဋ္ဌိကကိုယ့်ကိုယ်ကိုယုံတော့ဟောတွေ့တယ်မလားခန့်ခန့်ညာညာချနေတာဟုတ်လားကိုင်းကျည်ကြီးကိုအပြည့်ဆောင်းနေပြီမန္တကြီးဆောင်းနေပြီဟုတ်လားဂေါရမတတိမရှိတော့ဘာမှမလုပ်ရင်ဘူးပေါ့ဟုတ်လားအတိုင်းနေတဲ့အခါကောသလမင်းလည်းဟုတ်တယ်ဘုရားကငါလည်းလျှောက်တာပဲဘုရားကလည်းအီတီအီဆက်နဲ့ဘာလို့နေမှလည်းမသိဘူးဟုတ်လားကောသလမင်းလည်းထိုင်မရထမရဖြစ်ဒီလိုနဲ့ပြင်းတယ်မိစ္ဆာဒိဋ္ဌိကအဲ့ဒီလိုပြန်ပြီးတဲ့အချိန်မန္တကြီးကိုဆောက်ပြီးတဲ့အချိန်ကျတော့မှမြတ်စွာဘုရားထုတ်လွှဲလိုက်စကားတော်ဖြင့်ငါဘုရားရှင်ကိုယ်တော်ယကြည်သည်တာဝတိမြို့နာကတရက်ဖြူပင်ရဲ့ချင်းရင်မရေမိအစောစောတကောပြားကြီးဟာပြတော်မူပြီးရင်တာဝရိသာလက်ပြေကိုကြွတော်မူမယ်ဘုရားရဲ့နှုတ်ကလည်းထုတ်လိုက်တော့
မြတ်စွာဘုရားနောက်ကယဟန်လျောဒူလျောဗုဒ္ဓဘာသာကြီးညိုတဲ့ပုဂ္ဂိုလ်တွေအကုန်လုံးဟာတော်သေးတယ်ဘုရားအခုမှပြောတာတို့ဘုရားပြောပြီးတော့အမှန်စကားပဲပြောတယ်ဘယ်တော့မှမလိမ်ဘူးဒီတော့တော်သေးတာပေါ့ဆိုပြီးတော့ဘုရားဘက်ကပုဂ္ဂိုလ်တွေကလည်းဘယ်နည်းဘယ်ချက်ကြရင်တော့တို့တို့မြတ်စွာဘုရားလည်းရင်မိအစုံစုံနဲ့တရက်ပင်ရင်းမှတကူပြပါလိမ့်မယ်လို့ကြီးညာလိုက်တာအဝေးရကြီးညာအနီးရကြီးညာအကုန်ကြီးညာထဲ့ဟုတ်လားအကုန်လုံးကလည်းပြန့်နှံ့တာအဲ့တော့မေတ္တာဒိဋ္ဌိကြီးအဲ့တရင်ကြားပါလေဟာခေါရမအစောဆုံးကပြောတော့တကူမပြတယ်ဟုတ်ပြောတယ်အခုသူလည်းတကူပြရမယ်လေဘယ်လိုလုပ်ကြမလဲခတ်တာပဲမင်းတို့ကလည်းတုံးလိုက်တယ် तू ကသူ့တပည့်တွေမပြရအောင်ပြောတာ तू မပြဘူးလို့မပြောဘူးဆိုတော့ဟာသွားပြီဟာတို့တော့တော့လွတ်သွားတယ်ဟုတ်လားကဲဘုရားတပည့်တွေမပြခိုင်းတာ तू မပြဘူးပြောတာ तू မပြဘူးမပြောဘူးတပည့်တွေကမပြနဲ့ပြောတာတော့သွားပြီဟာတို့ဘယ်လိုလုပ်မလဲခေါရမကတို့ဘယ်လိုဖိုက်မလဲ तू ပြောလို့သူ့တပည့်တွေပြခိုင်းတာဆိုရင် तू တလောကလုံးဘုဒ္ဓဝါဒနဲ့ तू ကဆွဆွဲလို့ရတယ်အခုသူကိုယ်တိုင်ပြမယ်လို့သူဘယ်လိုလုပ်ကြမလဲမိစ္ဆာတိတိအစည်းအဝေးလုပ်ကြမလဲဟာဘယ်လိုလုပ်ကြမလဲဆရာကြီးပြောပါဦးခမည်းဘက်ကခြေလျောခမည်းတို့ဘက်ကခြေလျောမိစ္ဆာတိတိအစည်းအဝေးကြီးထိုင်ပြီးတင်ပြကြတာမဟုတ်လားဟာလွယ်တယ်ကွာအလုရှုပ်တယ် तू ကတရက်ပင်ချင်းမှာတကူပြမယ်လို့ပြောထားတာတို့ကဘယ်အပင်ချင်းတော့မပါဘူးကွာအဲ့တော့ तू တရက်ပင်မရှိရင်တကူပြလို့မရတော့ဘူးတရက်ပင်မဟုတ်ပဲနဲ့တမပင်အောက်မှာသွားပြရင်တော့သူ့တို့လိန်နေဆိုပြီးပြောလို့ရတယ်လေအော်မဆိုးဘူးမိစ္ဆာဒိဋ္ဌိကလည်းခွင်တော့မြင်တယ်နော်ဟုတ်လားအဲ့တော့ဆရာကြီးအဲ့ဒါဆိုကျွန်တော်တို့ဘာလုပ်ကြမလဲခေါင်းဆောင်ကြီးကိုမေးတော့ဟိုးလွယ်လွယ်လေးတရက်ပင်မဟုတ်ပဲတမပင်ရင်မကြီးပင်ရင်သွားပြကြည့်ကြတာတို့ဝိုင်းပြောမှာပေါ့ဂေါတမသူပြောတော့ကတရက်ပင်ပြောပြီဦးတမပင်မှာပြတယ်သူပြောလိုက်ရင်သူ့မူတာဝါဒနဲ့တလောကလုံးကသူ့ကိုအထင်သေးသွားမှာဒီကျွန်တော်တို့ဘာလုပ်လဲလွယ်လွယ်လေးကွာရှိသမျှတရက်ပင်အကုန်ခုတ်ပါခင်ပြည်တိုင်းမိစ္ဆာဒိဋ္ဌိမပိုင်ဘူးလားပိုင်ပါတယ်ရှိသမျှတရက်ပင်ဒီအကုန်လုံးခုတ်ကြတော့ပြီးတော့အမိန်တော်ပေးလိုက်တာမိစ္ဆာဒိဋ္ဌိတပည့်တွေကလည်းပြိဋ္ဌာန်ဟာသူတို့ကခေါအားအပြည့်ရှိတာဟိုစွမ်းအားတွေဆိုတော့ဟုတ်လားအာဇီကောင်းတွေစားထားတဲ့အခါတော့အာကောင်းမောင်းတယ်ဟုတ်လားတရက်ပင်တပင်လောက်ကတော့လောက်ခမောင်းလက်ဖွားဆောင်နဲ့ခုတ်ရင်တော့ရနိုင်လားပြီးတော့တို့ဆရာကြီးတော့ရှုံးမခံနိုင်ဘူးချမယ်ချမယ်တရက်ပင်မှမြအကုန်ခုတ်မယ်ခုတ်ထည့်လိုက်တာပြိဋ္ဌာန်နောက်ဆုံးလေဒီကနေ့ထွက်ခါလာအညွန့်အညောင်းထွက်ခါလာတရက်ပင်မှာမကြံဘူးတာဟုတ်ဒီတကြောလုံးမှာရှိတဲ့ယူဇနာအတွင်းကတယူဇနာအတွင်းကရှိတဲ့တရက်ပင်ကအကုန်လုံးခုတ်ထည့်လိုက်တာဟာတရက်ပင်ပြောက်သွားတယ်တာဟုတ်ဒီကလူတွေလည်းပဲထွက်ကြည့်လိုက်ဟာဘာလဲကွာရှိတဲ့တရက်ပင်ဘာဆိုင်လို့လို့ဃောရမသူကသူတရက်ပင်ပြန်မယ်ဆိုနေဒီတရက်ပင်ဘာကိစ္စခေါ်ရတာလဲစကားမများနဲ့တို့ဃောရမနဲ့ပြိုင်တဲ့နေရာမှာ तू ကတရက်ပင်ပဲပြောထားတယ်တို့ဆရာကြီးတွေနိုင်မို့တို့ရတဲ့နည်းနဲ့တော့မှပဲစကားမများနဲ့သိချင်လို့လားဟာကြောက်ပါလေဆရာကျွန်တော်မထွက်ရအောင်ဟုတ်လားဟောအာကောင်းကောင်းနဲ့အုပ်စုကောင်းကောင်းနဲ့ဘယ်မှလည်းပြန်မပြောရင်ဩတရက်သေးသေးတော့တို့စားဆရာမရှိတော့ဘူးတရက်သေးအမဲ့လေးတော့ဓာတ်စားစားဆရာမရှိတော့ဘူးနဲ့စိတ်မကောင်းကြီးစွာနဲ့အိမ်ထဲကနေပုံပြီးချောင်းကြည့်ပြီးငုံနေရတာဟုတ်လားဖော်လည်းမထွက်ရဘူးဟုတ်လားဟိုမှာအင်းအားလည်းမင်းသာမဟုတ်ဘူးဟုတ်လားအဲ့တော့မေတ္တာဒိဋ္ဌိတွေအတခါလည်းတကူပြဖို့ရအတွက်ပိုင်လိုက်တာတရက်ပင်ကြံသေးလားကြံပါဘူးခင်ဗျာပြောတရက်ပင်မကြံတော့ဘူးဆိုတဲ့အခါကျတော့မေတ္တာဒိဋ္ဌိတွေပြောသွားတယ်ဟာဆရာကြီးဆရာကြီးခိုင်းတဲ့အချိန်ရှိသမျှတရက်ပင်တွေခုတ်တာတော့ကုန်ပြီသေချာလားသေချာလဲသွားပြီခေါရမတို့မပြိုင်မင်းနဲ့နိုင်ပြီကွာတို့ပြိုင်ရုံမရှိတော့သူပြိုင်ဆရာတရက်ပင်မရှိတော့ဘူးဆိုတော့ဟာမေတ္တာဒိဋ္ဌိတွေသဘောတူကြခံကြလိုက်တာကောင်းလိုက်တဲ့အကျံဆရာကြီးဒါကြောင့်လည်းဆရာကြီးခေါင်းဆောင်ဖြစ်တာပေါ့ဟာလားမိစ္ဆာဒိဋ္ဌိဆရာကြီးတို့တပည့်တွေကမြောက်ပြီးအဲ့ဒီတော့နေနေနဲ့ပြိလိုက်နေရက်စွာဘုရားကလည်းတနေ့ကျတော့တန်ဃာကြီးတန်းစီပြီးတော့ဆွမ်းခံကြွားတာကောတနမင်းကြီးရဲ့ဥယျံဘုံဖြစ်တဲ့ကန္ဓာပြိလိုက်ရင်ရှားမှုတယ်မလားတချင်းတော်ရှိပါသေးတယ်ကန္ဓာအမည်ရှိဥယျံဘုံဟာဟာတယ်ဟိုညာလိုက်ကန္ဓာတရက်ပင်တရက်ဥယျာဉ်ဆောင်တဲ့ကန္ဓာကနေပြီးတော့မိစ္ဆာဒိဋ္ဌိတွေခုတ်ပြီးသားတရက်တိုင်းတွေတရက်ပင်တွေကိုအိုးငါအောက်ဆိုင်ရတာပေါ့ဆိုထင်းဖြတ်တာဟုတ်လားတပင်ဖြတ်လိုက်တပင်ခုံးလိုက်ထင်းခွဲလိုက်စီလိုက်ပေါ့သူလည်းအောက်ဆိုင်ဓာတ်နဲ့ရှာတာဟုတ်လားရှာရင်ရှာရင်လည်းပြိဿတယ်ခါချင်းအုံတွေဝိုင်းအုံနေတဲ့တရက်ရွက်တွေရှားတယ်မှာတရက်သီးတစ်လုံးကသွားတွေ့တာဟာကြံပေါ်သေးတယ်တရတိတလုံးမှာရှာမရတဲ့ချိန်လေးမှာငါတရတိတလုံးတွေ့လိုက်တာကကန်ဆမ်းပဲပေါက်တာပဲဒီတရတိမြန်ကောသလမင်းကြီးသွားဆက်တက်လိုက်ရင်တော့ငါ့ကိုဆူတော်လက်တော်များပေးသနာပြီးတော့ဝိုင်းခွက်တွေပါဝါမီတာတွေချပြီးဘလို့အဆင်ပြေမလဲဟာလားဟောဒီခေတ်လိုဆိုရင်ပြောပါနဲ့ဒါတော်တာဟိုဒါသူရချင်းရောက်ပါပဲဟုတ်လားတရတိတလုံးမှာမရှိတဲ့အချိန်မှာကန္နာရလာတာလေပြီးတော့ကန္နာကလည်းမင်းကြီးကိုဆက်တက်မယ်ငါဆူတော်ရမှာမယ်စိတ်ကူးလေးရင်ပြီးတော့ဥယျာဉ်ပေါက်ကိုထွက်လာတဲ့အချိန်
ရှင်တော်မြတ်ဘုရားကလည်းဥယျာဉ်ရှိဆွမ်းငံကြွားတဲ့အချိန်ကာတာစဉ်းစားတယ်။ဩဒီတရတိကတလုံးကလုံးမှာအခုတလုံးရှိရတာရှင်မင်းကိုသွားဆက်တာရင်တော့ငါ့ကိုသုတော်လက်တော်ရမှာတေချာတယ်။မရဘူးလား ဒါပေမဲ့ခက်လာငါ့ရှိမှလည်းရှင်တော်မြတ်ဘုရားကဆွမ်းငံကြွားနေတယ်။ဘယင်ကိုလှူရတာလဲဘုရားလှူရတာဘုရားကအကျိုးရှိမလဲ။ဘယင်ပြီးတဲ့သုတော်လက်တော်ဆိုတာကငါတဘဝတသက်စာတော့စားလို့ရရင်ရမယ်။ရသော်ဘုရားကိုလှူလိုက်ရင်တန်ត្រာတစ်လျှောက်လုံးဒီကောင်းကျိုးငါရမှာဖြစ်တယ်တော်ပြီမင်းကြီးကငါဘာမှမပြောတော့ဘူးသူလည်းမသိသေးတော့ငါလှူလို့ရတယ်ဆိုပြီးတော့ကန္တာပရိသတ်ကိုဆုံးဖြတ်ပလိုက်တယ်။ဘာဆုံးဖြတ်လိုက်လဲလဲဘု து ကိုလှူမလဲ။ဘုရားဝယ်လှူတယ်ပြီးတော့တရသီးလေးပြောင်းလောင်နဲ့ကန်ပြီးလက်လေးနဲ့ကန်တော့ဘုရားသိတယ်။ဩကန္တာလှူခြင်းနေပြီဆိုတော့အာနန္ဒာကိုမျက်ရည်ပြလိုက်တော့အရှင်အာနန္ဒာကသဘိတ်တော်ကိုလက်တော်အပ်ရသော်ဘုရားကတပိတ်တော်လေးဖွင့်ပြီးတော့ကန္တာအာယပါယစေဒနာ၃ဉာဏ်ပြက်ပြက်သားသားနဲ့တရားဒီတစ်လုံးကိုလှူလိုက်ပါလေတရားဒီဘယ်နှလုံးလဲတောင်းဝတိတစ်မျိုးလုံးရှာဘယ်နှလုံးပဲရှိတော့တစ်လုံးပဲဟုတ်လားပြီးတော့ရသော်ဘုရားကအဲကန္တာလှူလိုက်တဲ့တရားဒီကိုအလှူခံပြီးတော့ဥယျာဉ်နဲ့ကြွားသွားဥယျာဉ်နဲ့ကြွားသွားပြီးတော့မှလေကန္တာဘလောက်ဉာဏ်ဝန်းသာလိုက်ပြီလဲဆိုတာဟုတ်လားရသော်ဘုရားကသုံးလုံးကကန္နာလှူလိုက်တဲ့တရားသီးကိုကြာကြာနာနာအဲ့ဒီမှာထိုင်ပြီးတော့ဖုံးပေးတာကန္နာကြည့်ပြီးအိုးဝမ်းသာလိုက်တာငါလှူလိုက်တဲ့တရားသီးဘုရားကဘယ်သူမှမစွန့်ဘူးသူကိုယ်တိုင်ကိုဖုံးပေးတာပဲဆိုရင်တရားသီးအကုန်လုံးဖုံးပေးပြီးတဲ့အချိန်မှာရသော်ဘုရားကကန္နာကိုတရားစီဆုံးနေရော့မောင်ကန္နာခေါ်ရမတရားစီဒီနားမှာစိုက်ခွာပြိတ္တရယ်ဘုရားကဥယျာဉ်ထဲမှာပဲတရားစီကိုမလုံခိုင်းနဲ့စိုက်ခိုင်းတာဥယျာဉ်ထဲမှာတရားစီစိုက်ခိုင်းပြီးတဲ့အခါကျတော့ရှင်တော်မြတ်ဘုရားရဲ့လက်တော်မှာသောသောတရားအစည်းတွေပါလေပေးနေတော့ကန္နာကလည်းလက်ဆေးဖို့ရန်အတွက်ရည်ဆေးဖို့ရန်အတွက်ရည်လေးလောင်းပြီးတဲ့အခါရှင်တော်မြတ်ဘုရားကအဲ့ဒီကန္နာလောင်းပြီးတဲ့ရည်လေးကိုတရားစီစိုက်တဲ့အပေါ်လေးမှာလို့ရည်ဆေးချလိုက်တာရေပေါက်ကြာသည်နဲ့တပြိုင်တည်းတပြင်းတရားစီရနဲ့အညွတ်အညော့အပင်ပေါက်လာလိုက်တာရှင်တော်မြတ်ဘုရားလည်းရည်ဆေးပြီးတော့တရားပင်ကထွန်လုံးတော့တရားပင်ကြီးဖြစ်သွားကဲပါလေသီလသမာဓိပညာတို့အိဒီဘပြည့်စုံတဲ့ရှင်တော်မြတ်ဘုရားအတွက်ခုံးချင်တော့ခုံးအခုတရားပင်ချက်ချက်ပေါက်လာတာပါ။အာမင်ပါဗျာ။အဲမိသားအိဒီဒီကတော့တရားပင်မရှိတော့ဘူးတော့မှကြည့်ပြီးပြောနေတာပါ။ဘောဓမထောင်းပြီးဒုနိုင်ပြီးပေါ့လား။အဲမြတ်စွာဘုရားတရားပင်ကားတဲ့တကူတော်ဆက်လက်ထားသီးလိုက်တယ်။အဲ့ဒီနေရာမှာပဲပြည့်တယ်။ခမ္မငါးပါးခမ္မပေါင်းတရားနာစေခတ်ပြီးတော့တရားနာစေတယ်အလုံးစီရာဟူ၏သာသာရှိနေတဲ့တရားပင်ကြီးတွေပေါ်ပေါက်လာပါပြီ။ခမ္မအာရယာနဲ့ပြည့်စုံတဲ့ခတိယတရားသာတဲ့ဝုံဝဲလိုချက်တွေရှိနေတယ်။ပင်စီကြီးရတဲ့ခန္ဓာဉာဏ်ရတုတ်တုတ်ခံနေတယ်မဖြစ်နေဘူး။တတိကြီးကလည်းသီးလိုက်တာပြိတဲ့ဝေဝေဆန်းဆန်းချက်ချင်းသီးလိုက်တော့ကန္တာကြည့်ပြီးတော့ဝမ်းလဲဝမ်းသာဝမ်းလဲဝမ်းလဲဟောမနေ့တနေ့တုန်းကတော့မိစ္ဆာဒိဋ္ဌိဖြတ်လိုက်တဲ့တရားပင်ခုတ်လိုက်တဲ့တရားပင်ပြောင်းထွက်သွားတာအခုတကူပြမယ်လို့သူတို့ကြွေးကြော်နေတာတကူမပြနိုင်လေဘူးမြတ်စွာဘုရားကအခုမရှိတဲ့တရားပင်ကိုချက်ချင်းပါလုပ်လိုက်လေဖန်ဆင်းပေးလိုက်တော့ကန္နာကလည်းတရားသီးအမဲတွေချက်ချင်းကိုနောက်ကနန္ဒာလေးတရားသီးတွေကက်ဟာကိုရိုလေးလည်းတရားသီးတွေဖုံးပြီးတို့တရားတို့ဘုရားကအချင်းတန်လို့ရှိရင်လုတ်ပြပါလေအချင်းမတန်သေးလို့ပါတပါးနဲ့တပါးတရားသီးစားလိုက်ပြောလိုက်ကြပါလားတို့ဘုရားအချင်းကိုစောင့်နေတာအချင်းမတန်သေးတော့ဘာမှမလုပ်ဘူးအခုအချင်းတန်တော့တထိုင်နဲ့တရားပင်မဲ့တော့သွားပြီတရားသီးစားလိုက်ကြပြောလိုက်ကြဆိုတော့ကန္နာထိုင်ပြီးပါဒီတရင်ကတော့မင်းကြီးကိုပူမှဖြစ်မယ်တော်ကြဒီတရက်ပင်မင်းကြီးတရင်မပြင်းရင်ငါဒုက္ခရောက်နေမယ်လို့နန်းတော်ကိုအမြန်သွားမလာပါမင်းကြီးဗျာမနေ့တနေ့တုန်းကမိစ္ဆာဒိဋ္ဌိကြီးကတကောပြမဲ့တရက်ပင်မမအကုန်ခုတ်ဖြတ်ပြီးတော့ဖြောက်ဖြတ်လိုက်ပြင်မယ်အခုတပည့်တော်ရဲ့ကန္တဆိုတဲ့ဥယျာဉ်မှုရဲ့တရက်ဥယျာဉ်ထဲမှာမြတ်စွာဘုရားဖန်ဆင်းလိုက်တာတရက်ဖြူပင်ကြီးအကြီးကြီးဗျာအသီးတွေနဲ့ဝင်ဝင်ဆာဆာသီးလို့မင်းကြီးလည်းမဟုတ်ဒီမှာအသီးတွေသုံးဆောင်တော်မူပါဆိုမင်းကြီးကိုကတ်လိုက်တာပတိနတိကောသလမင်းဟာတော်သေးတယ်ဝမ်းသာပြီးတော့ပျော်သွားတာအဲ့တော့ကန္နာဥယျာဉ်စီပြန်ပြေးတာမြတ်စွာဘုရားဒီနေရာမှာတကူပြမယ်ဆိုတာသိနေကန္နာဒုက္ခရောက်နေဒုက္ခပဲတရားဒီရလည်းဝင်ဝေးစားစားတရားပြန်လည်းခန့်ခန့်ညာညာတာဝတိယလူတွေလည်းကြားလဲကြားသိနေသေးလို့ဟဲ့ကန္နာရဲ့ထုံးနေပြီးပါအောင်ဟာရောပါခင်ဗျအာထုံးနေပြီးပါအောင်ရောပါခင်ဗျဆိုတော့တကူကမပြရရလို့ပြိတ္တရေတရားဒီဝေတာနဲ့ကိုလူကတော်တော်စီးနေဟုတ်လားတရားဒီဝေတာနဲ့ကိုလူကတော်တော်စီးနေတော့ဟာမိစ္ဆာဒိဋ္ဌိရဲ့တရင်ကြောက်ဟာဘလို့ဖြစ်တာလဲဟာတရားမင်းအဆုံးအကုန်ခုတ်လိုက်တာပါကိုတော်တို့တော်ရန်လုံးမနေနဲ့
ဟိုမှာဂေါရမမြတ်စွာဘုရားကချက်ချင်းတရားစီဆိုင်ပြီးချက်ချင်းပင်ပေါက်တကူပြနေပြီးကိုတော်တို့အစင်းနဲ့ပြင်တာအောင်မလေးကွာတို့အင်အားကောင်းပါလေမလေးတို့မှာပါနဲ့အင်းနဲ့ပြည့်စုံတဲ့လူတွေအများကြီးဒီကောင်းနဲ့တစ်ဖွဲ့လွတ်လိုက်သေးပါတယ်ကွာဒီတရားပဲသာထားလိုက်စမ်းဟုတ်လားဒီစကားကကန္နာကြားရတော့ဒုက္ခပဲဒီအပင်သာခုတ်လို့မြတ်စွာဘုရားကလည်းနောက်ထပ်မဖန်ဆင်းရင်တော့တရားပင်ကကုန်အောင်ပါအဲ့တော့ဘလို့လို့ရင်ကောင်းတယ်။ငါတယောက်ခင်းနေမနိုင်။မိစ္ဆာဒိဋ္ဌိရနဲ့အလားတိုင်းအုပ်စုနဲ့ခြိကြလာရင်ငါတရားပင်ငါမထိနိုင်တော့ဒုက္ခဟုတ်လား။ကာဏမှာတရားပင်တည်းရပြီးတော့ပြာလောင်ခန့်ဟုတ်လား။အဲ့တော့ဒါကတဲ့ကာဏတရားပင်ကိုဘလို့မင်းကြီးဒီလောက်ပြီးပြီးတော့ဒီလောက်ခမငါးပြပြည့်စုံနေတဲ့တရားပင်ကြီးလဲသွားရင်တော့ဒုက္ခကျွန်တော်မျိုးလို့ဥယျာဉ်မှုမှာလည်းပဲတန်လျက်လေးပဲရှိတယ်။မြေပေါ်ဖို့ပဲရတယ်။ဘာမှမထိနိုင်ဘူး။မင်းကြီးအဆောင်ချပေးပါဆိုတော့မှမင်းကြီးကဟေ့ဟေ့ဟေ့မိစ္ဆာဒိဋ္ဌိညာသူကကင်းအောင်မင်းတို့ကိုယ်အချင်းချင်းတက်ညီလက်ညီနဲ့ကာထကာကွယ်ထားသွားသွားသွားမင်းတို့သွားကြဆိုပြီးတော့တပည့်တက်ကကောင်းနေလွတ်လိုက်တာအဲသူတို့လည်းပဲအဲ့ကျမှတရားသီးလေးစားပြီးအေးကြမ်းကြမ်းနဲ့လာရဲ့လာပေါ့ကွာတို့မှတော့ပြင်မိမရှိတော့တရားစီနဲ့ခြားထည့်မရှိတာဟုတ်လားအဲတရားသီးလေးစားနဲ့တရားစီလေးစုတာတရားသီးလေးစားနဲ့တရားစီလေးစုတာဟုတ်လားဟိုဘက်ကလာတဲ့ကောင်းနဲ့အုပ်စုလိုက်ခြိတက်တာပါတော့သူတို့မှလည်းပြည့်စရာတရားစီပဲရှိတော့ဟာထင်တယ်တိုင်းပဲလာတာပဲလာတော့လည်းမတတ်နိုင်ဘူးတရားစီကြီးတရားစီနဲ့ခြားကွာတရားစီနဲ့ဒီပေါ့အဲ့တော့ပြည့်တယ်ဟိုဘက်ဒီဘက်ပြဿနာတွေကကြီးလာလိုက်တာအခြေခံအကြောင်းရင်းတွေဘယ်ကလာလဲအိန္ဒမစ္စရိယဂေါရမမြတ်စွာဘုရားနောက်မှာတရားဓမ္မတွေပေါ်များနေတာတပည့်ပညာတတ်ယဟန်တော်တွေတကူရှိတဲ့ပုဂ္ဂိုလ်တွေပေါ်လာတာကိုမနာလိုဝန်တိုပြီးတော့အိတ်တမစ္စရိယဖြစ်တဲ့မိစ္ဆာဒိဋ္ဌိကြီးစားတဲ့ပြဒနာဟုတ်လားမှန်ပါဗျာအဲ့တော့မိစ္ဆာဒိဋ္ဌိတွေရာလည်းပဲစောင့်ကြည့်ရင်လည်းဟိုတို့ဆရာကြီးတွေတို့ယုံပါလေကွာဂေါတမလည်းတို့ရှင်းလို့မရတော့ထားလိုက်အချိန်နဲ့ပြရင်တို့ပဲနိုင်ပါပါကွာထားလိုက်တော့ထားလိုက်တော့ဆိုပြီးတော့တို့လည်းပဲဒီတပင်တော့ဘာမှလုပ်မရဟုတ်လားဒီတပင်လုံမရတဲ့အခါကျတော့ပြည်နေတပြေးတပြေးနဲ့ဝါဆိုလာပြီကလည်းနီးတာ။ဘာနေနီးတာကလည်းမြတ်စွာဘုရားကဝါဆိုလာပြီနေ့ကိုတကိုးပြမယ်လို့ကြီးညာထားတာဆိုတော့မိစ္ဆာဒိဋ္ဌိတွေကလည်းမန္တကြီးကိုအခမ်းအနားဆောက်ပြီးတော့ဒိုလည်းပြမယ်။ဒိုပရိသတ်တွေဒိုဘက်လာခဲ့ဒိုပရိသတ်တွေသူ့ဘက်သွားကိုယ်အင်အားသူ့အင်အားအဲ့ဒီနေ့တည်ရမှာပေါ့ဆိုမိစ္ဆာဒိဋ္ဌိကလည်းမန္တကိုရှင်ဆောက်တာ။ပြီးတော့ဝါဆိုလာပြီနေ့ရောက်ဘာလို့လာပြီနေရတော့သူ့ပြိဿကိုပြိဿဘောဟိုဘက်ကမိစ္ဆာဒိဋ္ဌိပြိဿတရားလည်းဟာကြည့်မယ်ကြည့်မယ်ဒီဘက်ကဒီဘက်ကဘုရားနဲ့တခါတည်းသူ့တရားဓမ္မတွေဘုရားရဲ့ပြိဿတရားလည်းကြည့်မယ်ကြည့်မယ်တို့ဘုရားနဲ့မိစ္ဆာဒိဋ္ဌိနဲ့ပြိုင်တာကြည့်မယ်ဆိုတော့အုပ်စုနှစ်ဘက်ကပြိဿကိုဘက်ဒီဘက်မျက်စောင်းထိုးပြီးဟုတ်လားအဲတွေ့မယ်တွေ့မယ်ပေါ့အန်တချင်းချင်းနဲ့ကြည့်နေရတဲ့အချင်းအဲ့ဒါကြောင့်မနည်းရပြောတာတရားကိုသွားအပြစ်မပြောနဲ့တရားမင်းကကြည့်သူ့ပြင်မှာဘာဖြစ်နေတာလဲ